เจตสุรศีลเอกมหาปันฑิตมุกุเสียรพญาจีอมราปุราမျိုးมิงลายิตาธรรมยงจีบ่တွင်ณเยณละ 쫓တန်းဝင်နေတဲ့ခဏကတခဏတည်းဆိုတော့ကိုယ့်ကိုယ်ရှိတဲ့နေကတခုတည်းမှာလာချုပ်လို့ရအတော်ခဲရင်တယ်လို့မှတ်ရမယ်မှန်ပါဗျာအဲ့ဒါရင်ယူပယူပဘုံမှာသွားပြီးဒီကာလဒကာဓမ္မတွေယပိရှိပါဆိုတဲ့အတိုင်းပေါ့ဗျာယပိရှိပါခဏဟာအဲ့ဒီမှာသွားဖြစ်နေတဲ့ခဏတွေဟူးတွေဒကာကျွယ်လကားပဲမှန်ပါဗျာ ဘုရားဘုန်းတဲ့ခါကာလလူဖြစ်တဲ့ခါကာလပညာရှိနေကြုံတဲ့ခါကာလဒီကနာလေးသာကျွတ်တော့အဖို့တန်တဲ့ခနာလို့ဆိုရမယ်။ဘုရား။ယူပအာယိပဘုံမှာကဘာချင်းပြီးကဘာဘုံငါးရာသွားနေရတယ်ယူပဘုံအပညာသဘုံနဲ့အာယိပဘုံမှာသွားနေရမယ်ဆိုလို့ရှိရင်ဖြင့်အပညာသဘုံဆိုတဲ့ယုတ်ကြည်ဖြစ်နေလို့ဘုရားတမရောက်။ရောက်ချင်းကြောင့်လေကျေးဇူးမရှိ ဆိုတော့အာယိပဘုံစရဏန်ကြီးရှိနေလို့ကြားရတဲ့ယုံနဲ့မတွဲလို့သောတပတိမတ္တိယမှာလည်းတရားနာရမှာတရားမှာဖြစ်နေတော့အသင်္ညာသာအာယိပဘုံမှာသွားနေတဲ့ခဏဟာလည်းအလကားခဏလို့မှတ်လိုက်စမ်းပါအသင်္ညာသာအာယိပမှာနေရတဲ့ခဏဟာအလကားခဏဟောတရားခန္ဓာကိုယ်တည်းဖြစ်နေဒုက္ခသက်ရှင်နေတာပဲလို့မှတ်ဖို့ပါပဲ ခန္ဓာရောရရရပဲအသင်္ညာသဘုံမှာယုတ်ခန္ဓာရရတယ်အာယိပလေးဘုံမှာနံခန္ဓာလေးပါရပါတယ်ရပါရင်များတော့လေအဲ့ဒီရနေတဲ့ခဏတွေအရကကျွေတကသစ်တို့စဉ်းစားကြည့်ယပိရှိပါခဏမှန်ပါဗျာဘယ်နဲ့နေမှာဒုက္ခအကြောင်းကိုပြောလို့လည်းမကြနိုင်ဒုက္ခဆိုတဲ့ထွက်ရလမ်းကိုလည်းကိုယ်တိုင်လည်းမရှာနိုင်တဲ့ခဏတွေဖြစ်နေသောကြောင့်ယပိရှိပါတဲ့တွင်း အသုံးကြရတယ်။ဒါကငရေရောက်နေတဲ့ငရေရောက်နေတဲ့ခဏဟာလေဒကာဓမ္မတို့ဘာအသုံးကြလဲ။ဖွဲ့ရလန်းရှာနေမှမရှာနိုင်လို့ရှိရင်အဲ့ဒီခဏအားလည်းနှစ်နံပါတ်ခဏအားလည်းအလကားပါပဲ။တလိဒ္ဓါဘုံရောက်နေတဲ့ခဏမှာလည်းဒီတိုင်းပဲထားလိုက်ပါတော့ဘာမှအသုံးမကြတဲ့ခဏပဲ။သုံးမရှိတော့ဘူးနော်။ ဣဒ္ဓဘုံရောက်နေတဲ့ခဏဟာလေဒကာဓမ္မတို့အလကားခဏပဲ။အဲဒီပုဂ္ဂိုလ်တွေဖြစ်ပြီးဒီကာလနေတဲ့အတွက်မြတ်စွာဘုရားတရားတော်ဘယ်လိုပဲဟောညတော်လဲသူတို့နားမွန်နိုင်တဲ့ခဏ။ဟောမင်းတို့ဒီကာဓမ္မတွေကိုပြောခဲ့တဲ့၄ခဏလွတ်နေတယ်။ကလုပြေလာဖြစ်ပြန်တော့လေမိစ္ဆာရိတိဖြစ်နေမယ်ဆိုရင်ဖြင့်ဘုရားတရားဟောရင်တရားနဲ့ယံဖြစ်မယ်ဘုရားမင်းရယံဘုရားခန္ဓာနဲ့ယံဖြစ်မယ်။
ဘုရားကြီးတပည့်တော်ဖြစ်တဲ့ဘိက္ခုနီမဘိက္ခုယောက်ျားတို့တရားဟောရမရောက်တဲ့ပြစ္ဆံတရေဇဏဘုံမှာကျွတ်လို့လူဖြစ်နေရတဲ့ခဏဟာလဲအလကားခဏ။ ဒီတိုင်းမနေပဲဘုရား။ကောင်းပြီတဲ့ဒါဖြင့်ဒါဖရာပွင့်ရင်လည်းကိုအခြေစိမရှိတာနော်။တခါဖရာမပွင့်တဲ့အခါမှာကျွတ်လို့ဖြစ်နေရပြန်လို့ရှိရင်လည်းအလကားခဏပဲ။မှန်ပါဗျာ။ဆိုတော့ရှစ်ခဏဟာအလကားခဏပေါ့ဗျာ။မှန်ပါဗျာ။တပည့်ကြကြ။အဲ့ဒါရပြီရှစ်ပါဆိုတာအခုပြောခဲ့တာပေါ့ဗျာ။အဲ့ဒါဒီကရမတွေအခုဒီရှစ်ခဏလွတ်ပြီးဒီကလာဖရာသာသနာနဲ့ကျုံတဲ့ခဏလူဖြစ်ရတဲ့ခ
ဒီကနလွဲရင်ဖြင့်ဒီကနကြုံဖို့ရအတော်ကြိုးစားခဲ့ကြတယ်ဆိုတာလဲကိုအကြောင်းကိုနောက်ပြန်တွေးရင်ကိုသိပါဘူးလူလည်းဖြစ်ကြတယ်ဗျာသာသနာ့ရုံးလည်းကြုံနေဗျာထောင်းနေနေနားဆိုတဲ့ပဏိတပဏိတပညာရှိခဏနဲ့ကောကြုံဆုံးပြီးကြတာနေတော့ဒါကဦးလို့စဉ်းစားကြည့်ဒီကနလွဲရင်ဟုတ်ခဏရှိဖို့ရသွားတော့မယ်မှန်ပါဘူးမသွားပဲဘူးအဲ့
เออดีขณะนี้ค่ะดกาธรรมนี่โกตะตันเนี่ยกูจิไล่တော့ขณะเลยอ่ะอ๋อณเพียงเตียนดีนี่ไม่ผู้ใช่มาครับตะเบ็ดเตียนมั้ยส่วนณเพียงเราใช่มาครับณหมอยินดีขณะนี้ลั่วดีโนมะขณะเสร็จแล้วกูกูเหมี่ยวขณะลั่วตัวมั้ยဆိုလို့ရှင်กูยนต์เน่ก็สุดาดกาธรรมนี่เตชะหมัดป่ะครับเออแล้วจ้ะ အချိန်ဆိုင်ကြီးတွေကလည်းတရားထုတ်မနေကြပါနဲ့ဆိုတဲ့ဥစ္စာတိုက်တွန်းရတယ်။ဘုရားဘုရားပြောခဲ့တယ်ရှစ်ခဏဘာသုံးကြလဲ။ဘုရားဘုရားအဲ့ဒါကြောင့်သူယပိရှစ်ပါဖယားနဲ့ပြစ်ပယ်ထားတဲ့ရှစ်ပါနိဗ္ဗာန်မရနိုင်တဲ့အရာရှစ်ပါပေါ့ဗျာ။ဘုရားဘုရားအခုနိဗ္ဗာန်ရနိုင်တဲ့အခြေအမှာတရားဓမ္မတွေဘုရားသာသနာနဲ့ကြုံတယ်လူဖြစ်ကြတယ်လူပန်ဒိတာလည်းဖြစ်ကြတယ်ဆိုတော့ ဒီကနမဲ့ဖို့ရနိုင်တဲ့မဉ္ဇဏ်ဘုံညာဗြဟ္မစရိယာကျင့်ကျင့်နိုင်တဲ့ခဏဒီကနရဲမှာတို့အကျုံကြီးကျုံပြီးဒီကလာနေတာဖြင့်နောက်ဆုံးမိပါရမီပြည့်ရမယ်ဘုရားဘာမှတောင့်တနေဖို့မလိုဘူးဆိုတာကမှားလိုက်သဘောကျလားဒါဖြင့်ဒီကနအေကံကျုံနော်ရပ်ပြီးရှင်းပါမလို့ခူးလား ရည်ရှိပါလို့ပြေကလာဒီကနမှာတကယ်ကျုံနေတော့ကဲသေးချာစဉ်းစားကြည့်တော့ဘုရားသာသနာရှိသေးသလားမေးရင်ကိုရှိပါရဲ့ဗျာအဲလူများကဖြစ်နေကြတာဟုတ်ပါရဲ့အဲအခုယုံနာဓမ္မတွေကိုခက်ခဲတယ်ပုံညတဖြစ်တယ်ယုံနာတာရှိတယ်ငါသူတို့ကယောက်ျားမိန်းမဆိုင်တယ်ဆိုတော့ယုံနာနေတာလက်ပပီပရိသတ်မှုကဖြစ်နေတယ်ဆိုတာသိကြလား အဲ့ဒီယုံနာနေတာလက်ဖြစ်နေတာကိုခင်ဗျားတို့အမှန်နဲ့နည်းတဲ့ဓမ္မပုဂ္ဂိုလ်တ္တဝါမရှိပါဘူးလို့ဆရာဘုန်းကြီးကဟောခင်ဗျားကဟောဒီသုံးကြရဓမ္မတွေထောင်းနိုင်တဲ့နားရှိတာလေပဏိတဘဝရကြလို့တရားဓမ္မတွေဒီတဲ့ကိုးကူးမြောက်ခဏတဲ့မှာတကယ်ကျုံတာပါမှန်ပါဗျာအဲကိုးကူးမြောက်ခဏတဲ့မှာတကယ်ကျုံနေပြည့်လေတော့ကြောင့်ဟောဒီဘဝဘာပါလိမ့်မလို့ဆိုတော့အိုးတောင်းခဲ့တဲ့ဆုလုတ်
ဒါနဲ့နောမခဏအေကံကျုံတကယ်ကျုံပြီးတကယ်ကဘုန်းကြီးတကယ်ဓမ္မတွေနေဖာရတန်းနဲ့နောက်ဖရာတွေကိုဘာမှမတွေးနဲ့တော့နော်နောက်ဖရာတွေတွေးလို့ရှိရင်ဖြင့်ကိုကိုကိုနောက်ဆွဲလိုက်တဲ့အဓိပ္ပာယ်ရောက်ပါဘယ်လိုမှတ်ကြမလဲကိုကိုကိုနောက်ဆွဲလိုက်တာမေရိယဘုန်းနဲ့ခါလေရှေးဥစွာဖုလို့ရပြီသစ္စာ၄ပါးသိတဲ့ ပြန်ဆိုရည်တွေလိုပဲဖြစ်ရပါလို့ဆိုလို့ရှိရင်တရားဓမ္မတို့ဒါနောက်ပြန်ဆွဲလိုက်မှန်ပါဗျာဒါကြောင့်နောက်ပြန်ဆွဲခြင်းမဟုတ်ပါဘူးတုံ့ရတ္တဓမ္မနားလဲတယ်ဘောဟာဖြင့်နောမခဏတဲ့ပါပါတယ်မှန်ပါဗျာတုံ့ရတ္တဓမ္မဆိုတာယုံနံဖြစ်ယုံနံပြတ်တာသာရှိတယ်ပုဂ္ဂိုလ်တ္တဝါဆိုတာအပြောသာရှိတာတကယ်တမ်းကတော့ယုံနံဖြစ်ပြဖြစ်ရှိတယ်ဆိုတာတရားဓမ္မတွေအသိကြတာထောင်မြင်နား
ပြည့်ပြည့်နေတာသတ္တဝါတွေပြည့်ပြည့်နေတာများတွေ့တယ်ဒီလိုက်ရုပ်ခရေပြည့်နေတာတွေ့လိုက်အဲနန္ဒမဆိုတဲ့ဝေနာလေးပြည့်နေတာတွေ့လိုက်ရှင်းနေတာတွေ့လိုက်စေကလေးပြည့်နေတာတွေ့လိုက်ဆိုတော့ပုဂ္ဂိုလ်သတ္တဝါရှိတ်သုံးပြီးဒီကလာနေတာကိုယ်တာတွေ့တော့ဘိုးပဲသုံးရတာဓမ္မတွေကိုလည်းဒကာဓမ္မတွေနားလေတယ်ဘုရားပဏိတဘုရားသူရောက်တော့ကြောင်း นมัสการะเสร็จแล้วโกกุเหมี่ยวขณะเริ่มมาจုံတော့จองเนี่ยဒီကณะလေးလွဲမှာဖြင့်အာဒီဆိုရင်ကြပါကိုယ်အတွက်နှမျောကြပါလို့ယနေ့အစောရှိပြောမှန်ပါဗျာဒီကณะလေးလွတ်သွားလို့ရှင်းရင်ဖြင့်ခင်ဗျားတို့ခရကဓမ္မဗရာပါဠိတော်မှာခနောဝေမှာဥပ္ပစ္စကဝေရှင်းရင်ခနောယခုတွေ့ကြရတဲ့ခနမာဥပ္ပစ္စကမင်းတို့မလွန်မြောက်ပါစေနဲ့ကွာ ဒါလေးလွယ်သုံးစားချိန်နေမှာဖြုံးလိုက်ပါနဲ့သဘောကျခဏဒီဓာတ်ဤသောစံတည်ဒီခဏလွန်သွားရင်တော့မင်းတို့သောကပရိဒေဝနဲ့နေဖို့သာပြင်ပြီတော့ဒီခဏလွန်သွားရင်ဘာနဲ့နေရမလဲသောကပရိဒေဝနဲ့နေရတော့မယ်ဆိုတာဘယ်နဲ့ကြောင့်လို့ဆိုတော့နိဗ္ဗာန်မိသမပိတာတဲ့နေရဲပဲရောက်တော့မှာပဲဆိုတော့ ဩရရတဲ့ခဏလေးကိုဒကာဓမ္မတို့မလွန်စင်းနဲ့နော်မှန်ပါဗျာမလွန်စင်းနဲ့ဆိုတာလေခွန်ကြီးလေးသာစွာနဲ့ပဲဒကာဓမ္မတွေတိုက်တွန်းပါတယ်မှန်ပါဗျာနေ့ပြင်းစွတ်ခန္ဓာကိုယ်ကြီးဟာသုတိစိတ်ကြနိုင်တယ်မှန်ပါဗျာ
ตะเบ็ดเลยจ่านနိုင်တယ်ဘယ်လဲလဲจ่านနိုင်တယ်ဘာကြောင့်จ่านနိုင်ကြုံပြောတော့အိုးအဲ့ဒီလမ်းသွားနေတာကိုမှန်ပါဗျာဒါပဲဖြေထွက်လာတယ်မှန်ပါဗျာနေပြန်သုတိจ่านနိုင်တယ်တပည့်သုတိจ่านနိုင်တယ်သိနိုင်တယ်ဆိုတာဒီပေါ့ဗျာမှန်ပါဗျာဟာဘုန်းကြီးကပြောရလိုက်တာဘယ်နဲ့ကြောင့်လုံးလို့ဆိုဘုန်းကြီးကပြောရတာမဟုတ်ခန္ဓာကသွားနေလို့မှန်ပါဗျာ ကိုခဏလေးကနည်းနည်းကြံတော့တယ်နော်ဟုတ်ဆူတောင်းလို့ပြည့်ထားတဲ့ခဏလေးဒီခဏနဲ့ကြုံရပါလေဆိုတာတော့မက်ကပြမစရိယမဉ္ဇဉ်ဘုံညာကျင့်နိုင်တဲ့ခဏနဲ့ကြုံရပါလေဆိုတော့ကြုံပြီမကြုံဘူးလားကြုံပါပါပြည့်စုံတဲ့ခဏကဒကာဓမ္မတွေတချို့မှလိုကြလေဦးမယ်ပြည့်စုံတဲ့ခဏကတော့ဖြင့်လိုကြလေဦးမယ်တဲ့ဒကာဓမ္မအဲ့ဒီခဏလေးကလည်း ခန္ဓာကိုယ်ကဘယ်များအမြဲတမ်းသွားကြုံဆိုတာစဉ်းစားကြည့်လိုက်ဘယ်သွားနေလဲမှန်ပါဗျာ။အော်နောက်ညာတလားနောက်ဆုံးလို့ရတယ်များထင်ရတယ်မှန်ပါဗျာ။တလားနောက်ဆုံးလို့ကိုမရဘူးဆိုတာဒကာဓမ္မတွေမှတ်ထားတော့အော်ခန္ဓာလမ်းခြင်းကအသေးလမ်းသွားတာမှန်ပါဗျာ။ခန္ဓာလမ်းခြင်းကအသေးလမ်းသွားပြီဒကာကနေတာကိုကျွတ်တို့က ကျွတ်ရရတဲ့ခဏလေးကမသေးရရှာတဲ့ခဏလေးရထားတာအသေးလမ်းသွားတာကဥသွားမယ်ရှင်ဖြင့်ဆုံးရင်းကြီးမကဆုံးရှုံးရင်းကြီးမကရှုံးတယ်လို့ကိုယ့်ကိုယ်ကိုတွေ့ပြီပါတော့မှန်ပါဗျာသဘောပါမှန်ပါဗျာကျွတ်ရရတဲ့ကိုယ့်ဥမြောက်ခဏခုနကရှစ်ခုမြောက်ကရှစ်ခုတွေကရပ်ပြီရှစ်ပါးကိုဗျာမှန်ပါဗျာမဉဏ်ပုံညာမရနိုင်တဲ့ခဏလေးနော်မှန်ပါဗျာအခုတရားဓမ္မတွေရထားတာကမဉဏ်ပုံညာရနိုင်တဲ့
Eri manyan konyan yanai ne kanare ma yau pirikala ne nyadara kubain kurain nyane manyane dukkha chukde nibbanggo ayo mabiu nain vegele shiyin pshin kandaga kualan tain yuya tain tuan hito kandaga belama raba belama mdwabu kamiyaruga kamiyaruga tuare sumele kamiyaruga tu tigani tigani tigre lama tuan hito ခင်ဗျားတို့ဘုရားရှိခိုးနေတယ်ဘုရားရှိခိုးသွားနေတယ်လို့သာပြောရတယ်သူကတော့ဖျံဘုရားရှိမခိုးခင်တဲ့အသေးနီးအောင်လို့သွားနေတယ်မစွန်းနိုင်ဘူးလားအဲ့ဒါကြီးသင်ရှားပြီးတကလားနေတော့ဘုန်းကြီးတကလားဓမ္မကြီးဒီခဏအတွင်းမှာခန္ဓာအသေးမဥခင်ဆိုတာဆရာဘုန်းကြီးသုံးတဲ့စကားဟာတကကြီးကကောင်းကောင်းရင်းနေတယ်သူကအမှန်သွားနေလို့ ကျွတ်တော့မသေးရရှာရမှမတွေ့သေးခင်ကသူကအသေးလမ်းကိုအမြန်ဆင်းသွားမယ်ဆိုရင်ဥပအောင်ကိုကျွန်းနေမနေကြဘူးမနေကြဘူးတကယ်တော့မှလေးစောစားနဲ့ဒီစကားကိုနားထောင်ကြည့်ပါမတ်ဖို့မရနိုင်တာကရှစ်ခဏအခုမတ်ဖို့ရနိုင်တဲ့ခဏတွေမှာတကယ်တော့မှရောက်နေကြမရောက်ကြဘူးမတ်ဖို့ရနိုင်တဲ့ခဏတွေရောက်ပြီးဒီကလာနေ냐ဆိုလေ မညာဖုန်ညာကဝန်းနဲ့မှာမရောက်သေးတော့နိဗ္ဗာန်မမြင်သေးဘူးပေါ့ဗျာမမြင်သေးပဲမင်းမမြင်သေးတာမင်းခဏနဲ့မင်းကြုံလို့မင်းမမြင်တာမင်းအာမထုတ်လို့ခန္ဓာကိုယ်ကငါသွားလမ်းလို့သွားမယ်ပရိသတ်ဘုရားကဇာတိရတယ်ဇရာသွားတာပဲဇရာကဘယ်သွားဗျာတိသွားဗျာတိကဘယ်သွားအဲ့ဒါနောက်ဆုံးလို့များရကြမရပါဘူးမရတော့သူကသူသွားလမ်းသွားတယ်ဆိုတော့ကျွတ်တို့ကကျွတ်တို့သွားလမ်းမကွဲရတယ်မဲ ကျွတ်တို့ကကျွတ်တို့သွားလမ်းကထိုးဒီကနာလေးကိုအလိုသုံးစားလို့မတော်ဘူးတရားသမီးရှိပါရင်လည်းချိန်ဆုံးနေလို့မတော်ဘူးတို့ဒီကနေဗျာနာနေတဲ့ခဏကိုရပြီးမှပဲနေရာကြမှာပဲဒီခဏနောက်လည်းကြုံကြရမမြင်ဘူးအဲ့တော့ခဏကိုယ်ကလည်းသွားနေတိုင်းသွားနေတယ်အိုးမင်းမရောက်ခင်တို့ကအရယူမယ်ခဏကိုယ်နဲ့ညာနဲ့ကိုပဲတရားဓမ္မတို့စစ်တိုက်ကြပါဦးခဏကိုယ်ကအတင်းသွားမှာပဲ သူကအတင်းပဲသွားလိမ့်ရှိတယ်။အင်းညာအတင်းကမင်းကတော့ကောင်းနေရင်ကတော့မင်းလည်းဖရာတရားလို့မရဘူး၊ငါလည်းတရားလို့မရဘူး။အဲ့တော့တို့ရတာတဲ့ခဏလေးရှူတော်မြေပေါ်ကလေးကိုဖြင့်ကိုလိုရှိတဲ့မသေးရာကိုမြင်ရတဲ့အလုပ်လေးကိုအရယူထားလိုက်မယ်ဆိုပါမှခင်ဗျားတို့နေရာကြကြတော့မင်း။တရားလေးမှလက်လွတ်သွားလို့ရှိရင်ခဏဒီတိုင်းသောစန်းသည့်ခဏဒီတိုင်းယခုလို ရတာတဲ့ခဏလေးကိုလွန်ကြုံလို့ရှိတော့သောစန်းသည့်စိုးရင်ကြောင့်ရတဲ့အချိန်ကုန်ရတော့မယ်။နေရရောက်ပါဘူးဗျ။နေရရောက်တော့ဘယ်တော့လွတ်ပါ့မလဲ။ဘယ်တော့ချွတ်ပါ့မလဲဆိုတော့စိုးရင်မှုကြောင့်ရမှုနဲ့အချိန်မကုန်ဘူးလား။ဟုတ်ပါပါဗျာ။အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေခဏ၉ပါးရှိတဲ့နေက
แม่ไม่อยากไหนน่ะก็ชิบ้าไม่อยากไหนน่ะก็ตะบ้าอีตะบ้าเนี่ยมากูจုံญานတော့แหละคณะกูนี้เนี่ยคณะกูก็ไม่ช่อรั้นเตียตั้วนี่แล้วอุษากูหมองเมียนเนี่ยตูก็อ๋อเมียนตั้วมั้ยสิอุบาวกูชูเนี่ยมาครับมะเนอุล่ะไม่ครับเออเรื่องเนี่ยน่ะธรรมะเนี่ยสิ้นซ่าแล้วมาย้อนแม่เพียงอายุก็พอพี่บาเพียงมาเลยบาริญญาฤดูนี่เนี่ยตาทางกูกฤษะเปี่ยวเมียนมาแล้วล่ะ ตบอดจ้ะเอ้อเรื่องนั้นแล้วพี่ดิกาละดิกาธรรมดิกาเอ้อกูขณะเลิกกูหนึ่งเดียวกูเยี่ยงดีเลยเดี๋ยวพี่ดิจะรู้เยี่ยงไม่ใส่ไหนกูตบอดจ้ะกูขณะเลิกละเยี่ยงไม่ใส่กูหนึ่งเดียวหมู่เนี่ยอึ้งชัยมาครับหนึ่งเดียวหมู่เนี่ยอึ้งชัยไม่ใช่ละก็นิพพานยะไหนในขณะไม่ยะเว้นเนี่ยอติวมาครับถ้าซวยเนี่ย ตบอดจ้ะกูขณะเลิกละเยี่ยงไม่ใส่กูหนึ่งเดียวหมู่เนี่ยอึ้งชัยมาครับหนึ่งเดียวหมู่เนี่ยอึ้งชัยไม่ใช่ละก็นิพพานยะไหนในขณะไม่ยะเว้นเนี่ยอติวมาครับถ้าซวยเนี่ยตบอดจ้ะนิพพานยะไหนในบัวไม่ยะเว้นเนี่ยขณะกูตั้วได้ลังก็ยังอู้ตั้วมาสวยกูชูเนี่ยมันเนี่ยเลยล่ะเอ้อล่ะดิกาธรรมดิญาณแห่จีซ้ําบาเค้าเนี่ยรู้ยะเสยยะสกาเวสกาเสสกาดิกูดิกาช่วยอตาท้าวหมอครับกูขณะเลิกกูหมองเมียนมาสวยเนี่ยมันเนี
ไม่ได้ก็ละตุกะละแม้อะทุ่งเนี่ยทุ่งเลยมันไม่ทุ่งแม้ไม่ทุ่งเลยนะเราเตียก็มาเว้ยทุ่งนี่แล้วเตียก็มาเว้ยแม้อู้อ่องลงเนี่ยลงตัวเว้ยแล้วเราเตียอ่องคันนากะละเต็งกันยงดีกะละเตไล่มั้ยเตไล่มั้ยอเนี่ยเปียวนะครับก้องไก่เตียสุดาเตไล่มั้ยเปียวล่ะเว้ยต้องบ่ายยังต้องบ่ายยังไม่ต้องบ่ายยังเตไล่มั้ยเว้ยอานาเลยเนี่ยต้องมาไล่งาก็วนทุบปีตะกะละต้องบ่ายไล่ตะบะจ๊ะ เออมันก็ต้องมาเย็นต้องมาไม่ต้องมาเย็นนี่งาก็เพียงเทพชาดีนานะไม่เตียโหนานะเตยผู้ย่าတော့งาต้องมาเว้ยครับดีกันน่ะอีก็ช่วยไม่ช่วยครับไม่ช่วยทั้งตัวนี่แหละขณะนี้เนี่ยดึกธรรมนี่ก็เนี่ยတော့กูชุต้องพี่ถ่าได้กูกูเหมี่ยวแม่นหญ่าปัญญาญาณไหนเนี่ยขณะกิจสะกูไม่อ่อมเมียนไล่เองเพียงที่แต่กูชุเนี่ยชาไม่ด้วยครับไม่มันน่ะล่ะเออกู ဘုန်းကြီးရေးကြည့်တယ်ဘုရားရေးကြည့်တယ်ဘုန်းကြီးတို့ဒကာရမတွေကလည်းနှမျိုးဖို့တဲကောင်းနှမျိုးဖို့တိတ်ကောင်းနဲ့နှမျိုးဖို့တိတ်ကောင်းနဲ့လို့ဒကာတိတ်တို့ဒကာအောင်တို့လင်းနေစွာပြောနေတယ်တဲ့ကြည်သာဟိုရှိခဏလွတ်လာခဲ့တယ်ဗျလွတ်ပြီးကလည်းမင်းညာဘုန်းညာရနေတယ်မြမစရိယခဏကိုရတယ်ဒီတဲကရညာတော့လေဘုန်းကြီးကတခါခင်ဗျားတို့ရထားတာတော့အမှန်အမဲအကြောင်းကျူးထူးတဲ့ပုဂ္ဂိုလ်တွေပါပ
ခင်ဗျားတို့ကဥအောင်နှုတ်နေနှုတ်မင်းညာကိုညာအရာယူတယ်ယူမယူနေသူကအသေးလမ်းကြီးသွားမှာလေသွားပြနေတာခင်ဗျားတို့အမြင်သာဒီတဲ့ကခင်ဗျားတို့ကကိုယ်ရေးမဆိုင်ဖ ೇನೆ သူသွားရအလိုက်တန်းလိုက်နေရမယ်ဆိုလို့ရှိရင်ခင်ဗျားတို့တောင်းလာတဲ့ရှုလှုပ်လာတဲ့ကုသိုလ်တွေဟာအလုံးစုံဟောတိကံဖြည့်ပြီးကြလားတကယ်တော့ငရေပဲပြန်ရောက်သွားမလားဖြည့်ပါဘူးအမှန်တရားကြောက်ကြအောင်တော်မလားဖြည့်ပါဘူးအေးဒါကြောင့်ခင်ဗျားတို့ကသာလေးမကြည့်သေးလို့သမီးလေးလူလားမရောက်သေးလို့ဘုရင်နေရာမချရသေးလို့ဘာရညာရေရှုပ်မနေစမ်းပါနဲ့ကိုရေးကြည့်လိုက်စမ်းပါမှန်ပါဗျာသဘောကျဗာကြည့်ရကိုရေးကိုရေးလို့ဆရာဘုန်းကြီးကမှားပြန်တယ်နော်ဒီခဏလေးနဲ့ရောသွားမှာစိုးလို့မှန်ပါဗျာပြီးတော့ဒီခဏလေးထဲမှာဒီအခုမညံဘုန်းညာရဖို့လို့ဆိုတာကလည်းကိုကပိုက်ဆံရှိလို့အစေခံနဲ့လှုပ်ယူလို့လည်းရတယ်လို့မှန်ပါဗျာမညံဘုန်းညာရဖို့လို့ကအစေခံထားပြီးလှုပ်လို့ပေါ့မှန်ပါဗျာဩဒါပြန်အပေလေးပါးကိုတခါတရားဓမ္မတွေမသွားကြပါဘူးဆိုလဲကိုဟာကိုမသွားတဲ့အကုသို့မရှိအောင်ပေါ်ခလို့ရပါမယ်မှန်ပါဘူးနိဗ္ဗာန်သွားခြင်းညာနဲ့သွားခြင်းလည်းလောက်လဲကိုရင်လောက်ရပါမယ်မှန်ပါဘူးမအပေလေးပါးရောက်စေတဲ့တရားတွေရှောင်းမှလဲသူများရှောင်းပေးလို့ရပါမရပါဘူးကိုရင်ရှောင်းမှကိုရင်လောက်မှန်ပါဘူးဒုက္ခကသင်္ကင်းရင်နဲ့နိဗ္ဗာန်ကြီးကိုရောက်အောင်လုပ်တဲ့လောက်ကိုမှန်ပါဘူးဒါကပိုက်ဆံရှိလို့ရတယ်လောက်မှန်ပါဗျာကိုယ်စရငှလို့မရပါဘူးမရဘူးတဲ့သတင်းစာကြညာပြီးဒီကလာရှာလို့ရောမရဘူးမရဘူးဒီလုတ်တွေကလကားလုတ်တွေလို့ဒကာကျွဲတို့ဒကာသစ်တို့ဒကာအောင်တို့သိချင်မှတ်ပါမှန်ပါဗျာဒါဖြင့်
Kuluma Guyama Chekala Madeja Ula. Kuluma Guyama, Dalai Lama of the Million Yamacha, they look to Hari Haga. The guy is a barumia, you say. Malunda de Guma. Surahula. Malunda de Vail, Garamari, come on the Voja. Do tell him a giant giant. Oh, hey, Mensay Gua Toro Mighty, Coco was Humava. Nevan, so that Luka got in Guinea and Nevan Gia, Mentumia, Ramajiza Gule, Ramajiza, Mekanda Giga, a Belanguara short, the Mindi Amacha, they look, Mekanda Giga, Belangu, Guarana short, Ramiji. Major Russo, Mensay Gua, the Chakana, the Pono Malitabo. Say Gua, the Chakana, the Pono Soro, man, I use a Guni, I look, go, Gula Mia, did it. เวลามียะยุสิกูนะยุสิกูผู้นี่เบ้อเอาแต่ละมาတော့ครับตบปาจ้ะอ่ะอมเลยดการมาเนี่ยดอจาจาเลยရှင်เนี่ยไม่มาရှင်ด้วยเองแหละดียุสิกูอ่ะลาพี่ครับยาจาเลยตัวเปลี่ยนเลยရှင်แล้วโทษดูก็ตาเลยหลุละเหมี่ยวลาเลยရှင်ဖြင့်ดีโลดีโลเว้อซะရှိดีเนี่ยยุสิกูก็ตูๆๆๆပြောจังอ่ะเว้ยครับกูก็ใส่กูอ่ะไม่ป่าครับตบปาจ้ะ ကိုယ်တော်ရှိသူကဒီကနေ့လွန်သွားရင်ပြန်အသေးလမ်းရောက်ရှိရအသေးလမ်းရောက်လို့ရှိရင်လည်းဘယ်တော့မှပြန်ပြီးမတက်နိုင်တော့ပါဘူးပဲလေးပါရောက်သွားလို့အဲ့ဒါမှကိုယ်ယုံနေတာပါအသာလူလားမရောက်လို့သမီးနေရာမရှိသေးလို့ဆိုတာမင်းအယူးကိုပြောနေတယ်ဆရာမင်းဒီကနေ့လွန်သွားရင်မင်းသေချာမင်းနေနာတော့မယ်မင်းသားရဲ့သမီးတွေကမင်းသေတော့အဖေမေအမျှပဲဆိုတာလေ ဆုံးလေသမင်းညာကျိုးပြီးအမျှလို့အော်ပေါ်ရတာနဲ့မင်းကရောမနေနဲ့လို့ကိုယ့်ကိုယ်ကိုဆုံးမရသေးတယ်။သဘောကျ။ခင်ဗျားတို့ကဒါလေးတွေသူတို့ကိုထားခဲ့ရအောင်မယ်ဆိုတော့ဆွတ်တုတ်ကိုထားခဲ့တာ။ဘာမှအတုံးကြဘူး။သဘောပါလား။အဲ့ဒါခင်ဗျားတို့ကမလေးသားလေးတွေသမီးလေးတွေနဲ့ပြောပြီးဒီကရာရွရပြီးဒီကရာနေလိုက်တာရှေ့တယ်တမျိုးကိုယ်ရတဲ့ဖုံလေးကရှုပ်လို့ပေါ့ဗျာ။ရှေ့တယ်တော့မရှေ့
ကိုယ်ကနာကိုယ်ကနာရှိတဲ့နေ့ကဒီတခဏလေးသာမဖွေရနိုင်တဲ့ခဏဘူးပြ။ဘယ်အသိညာသာအယူပါဖြင့်နေရပါ။မရ။အရေးဖြစ်နေ။မရ။တိရိစ္ဆာန်ဖြစ်နေ။မရ။ဒိဋ္ဌာဖြစ်နေ။မိစ္ဆာတိဖြစ်နေ။ဘုရားမောတောင်ကြီးအပြစ်ဆံတွေရဖြစ်နေမယ်။မရ။တရားတွေဘယ်လိုပဲဟောညာတယ်၊တုံညရဓမ္မဆိုတဲ့ယုံနာဖြစ်ပြတဲ့ဟောနားမလဲတဲ့ဘဝရောက်နေရော။မရ။ဘုရားဘုရားသာသနာနဲ့လည်းကျုံပွ
ลูกบัวนี่ได้ยะเออท่องแน่ๆน่ะเลยสิแต่ปานนี่แต่บัวนี่ก็ไม่จုံมุล่ะเออนี่ขณะนี้ดึกาจั่วลนตัวมาพยาธิสวยเองนะถ้าจังขนอวยมาอุปิสกาขณะนี้ใดต้อซั้นนี่นี่ญาณมีตมะปิดาลูกตมะวะละมาละเตชาฮ้อบาละกูโหรไหร่ฮ้อได้ลูกมาเอ็งอุดโหมาละดีไหร่ฮ้อได้ลูกไม่อ่ะตบบ่ป่ะจ้ะ ดาเพียงกระแม่รู้ขะเหมียรู้กูขณะกูเยี้ยจิจังมาหูต้อตะมี้นี่เนี่ยปัดแต่ไปกันละตองเปียวเหมี่ยวเปียวไปกันละกูมาเปลี่ยนนาฤาไม่เปี่ยวไหนอ่ะเดี๋ยวตุ๊เมียนาด้วยนี่อย่ามานี่ทําหน่ะเนี่ยใช่มั้ยใช่กูนามาเปียวเตยได้ปู่กูตุ๊เมียนาฤาจะจุบเพียงแค่เตยได้รู้เมียอย่าไม่สนดิลูลูเพียละมาสนได้มุล่ะได้ดาเพียงตะโบป่าจ้ะดาเพียง ကြွေဘာရင်းညာရေးတွေသာသာကိုခဏလေးကိုကိုမလွန်စီနေကိုရထားတဲ့ခဏလေးကိုမလွန်စီဘူးမလွန်စီဘူးဆိုတာတောင်မှအသက်တန်းကြီးတော့တော်တော်လွန်တယ်နောက်ပိုင်းလေးပဲကြံတော့ဒီနောက်ပိုင်းလေးတွေကနှုတ်ဦးမယ်ဒါရသမီးရှိွားရေးနှုတ်ဦးမယ်ဆိုရင်မကြံတော့ဘလာတရားလည်းမယ်ဘလာတရားပုဂ္ဂိုလ်ကတော့ဖြင့်မေတ္တာဘုရားမညာမဒီ အပယ်လေးပါးတရတယ်မညာမပါတော့ဘူးဆိုလို့ရှိရင်အပယ်လေးပါးသွားတဲ့တရားတွေကဥသိသွားလိမ့်မယ်မရှိပဲဘူးလားအဲ့ဒါကြောင့်တရားတော်ကနည်းနည်းတည်းကမှထောက်ပါနေတော့လို့ပြောလိုက်တယ်ဘယ်လိုသတိပေးလဲတရားကျွန်းနောက်နေရာလာဆင်းနေစရာမန်ကံကောင်းမှ
ဒီထဲကနှုတ်ဦးမယ်ရှင်ဖာကျန်တော့ငါကနှုတ်တာလည်းငါစက်60အင်းပြန်တဲ့တစ်ချက်တွေကနှုတ်ဦးမယ်ဆိုဖာကျန်တော့ဒါကဦးငယ်ဒီတိုင်းနေဦးလားအဲ့ဒါဒီထဲကနှုတ်စရာတော့မရှိတော့ဘူးခင်ဗျားတို့ကကြံဖာမိကိလေသာကဆွဲနှုတ်နေတော့မပြောတာဘူးကိလေသာစရာကတော့ဘာပြောလို့လဲပေါင်းတမိတော့လို့လဲပေါင်းမြို့တယ်လို့လဲပေါင်းရွာတော့လို့လဲပေါင်းဆိုတာကိလေသာကနှုတ်သွားတာတပည့်ကြားကိလေသာကနှုတ်တဲ့အဲ
ပါသေးတယ်တော့ပါသေးတယ်ဘလားသေးကြတာကနေလောင်းမဖို့ဝင်မှာခင်ဗျာမချော့ဖူးပြောတာခင်ဗျာမတွေ့တော့ဘူးလို့သေချာပြောတာပါ။ဒါနေတာလည်းဒကာဓမ္မတို့ဒီခဏကိုကိုရှိတဲ့နေကတခဏသာလည်းနေဗံရနိုင်တဲ့ခဏရှိတယ်။ဒီခဏလေးတွေကခင်ဗျားတို့နှုတ်ခဲတာလည်းဒီဘဝမှာအတော့ကုန်ပြီ။ရှေ့ဆက်နှုတ်ဦးမယ်ဆိုကြံပါဦးမလား။ကဲဒကာဦးတို့ဒကာတက်တို့ရှင်းနေပါလား။ ကောင်းပြီဒါဖြင့်ဒီကနေ့လွန်သွားရင်လည်းဘုရားကစွရင်တော့ကဗျာပါရနဲ့နေရမယ်အပယ်လေးပါးပဲရှိတော့လေဟေးလို့သိသိချာချာဟောချက်မှန်ပါဗျာအဲဒါဖြင့်ဒကာဓမ္မတို့အခုပြုံးတော့မဲ့ရမယ်ဆိုတာကိုပြောဖို့လိုသေးလားမလိုပါဘူးဗျာ။ဒါရင်ဒါဖြင့်ခန္ဓာတွင်တရားမျက်မှန်ရောက်တဲ့တရားကိုဟောချက်စို့မှန်ပါဗျာ။ခန္ဓာအတွက်မှာဟောမှာပုဂ္ဂိုလ်ရှိရနော်မှန်ပါဗျာ။ ခင်ဗျားတို့လည်းဒီခဏအကြောင်းမှာကိုယ်ခဏတည်းမှာလာနေလို့ပဏိတဖြစ်တဲ့ဓမ္မတွေကိုခင်ဗျားတို့နားနိုင်တာမှန်ပါဗျာ။သဘောကျ?မှန်ပါဗျာ။ခဲတာဖြင့်ဒကာဓမ္မတို့အဲ့ဒီဝိသအကြောင်းကိုပဲယနေ့နိဗ္ဗာန်ကိုရှင်းရှင်းလင်းလင်းမေးတဲ့ပုံသားနိဗ္ဗာန်ကိုရှင်းရှင်းလင်းလင်းမေးတဲ့ပုံသားအကြောင်းကိုရှင်းပြနော်။နိဗ္ဗာန်သိခြင်းဒိဋ္ဌိစင်မှာနိဗ္ဗာန်သိတယ်ဒါရှင်းလို့မှတ
ဒီကံသိခြင်းတဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိရှင်မှသိတယ်ဒိဋ္ဌိမရှင်တဲ့ပုဂ္ဂိုလ်ဟာအဲဒါဖြင့်ပြောကံညာနိဗ္ဗာန်တော့သူပြောခြင်းပြောလိုက်မယ်နော်ရှင်ရဲ့နိဗ္ဗာန်သိမှာကတော့ဒိဋ္ဌိကိုရှင်တဲ့ညာရပြီးတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ကိုလည်းသဘောကျတယ်မှန်ပါဗျာနမောလို့ရှင်မိဘရိုးရနိဗ္ဗာန်မှာဖြစ်တကယ်ရောက်ခြင်းရခြင်းနဲ့နိဗ္ဗာန်မဟုတ်ပါ
ံလိုခြင်းတဲ့ပုဂ္ဂိုလ်ကဥပါအောင်များမများများတော့ဟုတ်တယ်ဒိဋ္ဌိလည်းမရှင်ဘူးနိဗ္ဗာန်တော့လိုခြင်းလဲဆိုတော့အဲ့ဒါအလကားလိုခြင်းလားပြောတဲ့ညာနဲ့လိုခြင်းတာတဲ့ကိုယ်ဘယ်ဝင်တဲ့ကလိုခြင်းတာမဟုတ်ဘူးကိုယ်ဘယ်ဝင်တဲ့ကလိုခြင်းတာကတော့ဒိဋ္ဌိရှင်တဲ့ညာရပြီးတော့ဩဟုတ်ပါလားနိဗ္ဗာန်ဆိုတာဒီလိုပါလားဆိုတာသဘောကျမှန်ပါဘူးဒါဖြင့်နိဗ္ဗာန်တို့နားလည်ကြလို့ရှင်ဒိဋ္ဌိရှင်အောင်လို့မှန်ပါဘူးဒါမှနိဗ္ဗာန်ကိုသူနားလဲနားလဲတော့မှတကယ်ရောက်ဖြစ်တဲ့ဉာဏ်ပေါ်လာဒါဖြင့်ဒိဋ္ဌိမရှင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်လိုချင်တယ်ဆိုရိုးရလို့မှားဘုရားဒုစရရေးကြည့်တယ်နော်နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ရောက်ခြင်းတဲ့ပုဂ္ဂိုလ်ကဘာရှင်မို့ရေးကြည့်တယ်ဒိဋ္ဌိရှင်မို့ရေးကြည့်တယ်ဆိုတာသဘောကျမယုံရင်ခင်ဗျားတို့စကားလေးတစ်ချက်တည်းထောက်ကြည့်သိတယ်နိဗ္ဗာန်ဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့ဘယ်လိုနေပါလိမ့်မလဲလို့နိဗ္ဗာန်ဆိုတာခန္ဓာစသိငြိမ်းတာပဲဆိုတော့ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကအိုးခန္ဓာမရှိရင်ဘာနဲ့စားလို့ဘာနဲ့ဝတ်မလို့သူသဘောကျသေးရလားဟာဒိဋ္ဌိမှမရှင်မဲ့ဘူးခန္ဓာပေါ်မှာဒိဋ္ဌိမရှင်တဲ့အတွက်ဘာနဲ့စားလို့ဘာနဲ့ဝတ်မလို့ကျွတ်တော့မလို့ရှင်ဘူးတခါဒိဋ္ဌိကကံထုတ်တာဒိဋ္ဌိမရှင်ပဲနဲ့နိဗ္ဗာန်လို့ရှင်တယ်ပြောတာကတခါကျွယ်အလကားနော်ဒါဖြင့်အလုံးစုံဓမ္မတွေလှူတံပေကံပေတကလဒိဋ္ဌိရှင်နိနေတိကိုတော့ဥပါအောင်သူတို့နီးမရဘူးဆိုကြပါလို့လှူတံပေကံတဲ့ပုဂ္ဂိုလ်ဘုရားဘာသာရိုးရတဲ့နိဗ္ဗာန်လိုချင်လို့ဆိုတာသူတကယ်နည်းနည်းချင်ချင်လိုချင်လားရိုးရတဲ့လိုချင်လားမရဘူးမရဘူးရိုးရတဲ့လိုချင်လို့ရှိရင်ဖြင့်တဲ့ဘာကြောင့်လဲဆိုတော့သူသေးချစေနိဗ္ဗာန်ဆိုတာဧလို့နားလိုက်တဲ့ပုဂ္ဂိုလ်ကယုံနာဓမ္မဘာမှရှာမလို့ဘာမှမရှိတော့ဘူးဒီလိုဟောဟောလိုက်တဲ့အခါကျဒိဋ္ဌိမစင်သေးတဲ့ပုဂ္ဂိုလ်ကြတာတော့ဒကာဓမ္မတို့ဘာမှမရှိတဲ့ယုံနာမှမရှိလို့ရှင်ဘာခံစားလို့ဘာကိုပျော်လို့ပါလို့ဘယ်ချမ်းသာဆိုတာဘာတုံးလို့ဒီမင်းဖန်တယ်မေးလားမင်းတပါးဖြစ်လို့နေပါလိမ့်မလို့ကဲခိုက်တယ်မင်းမဖြစ်ပါဘူးငါရှိနေတော့ငါဘာခံစားမလဲအဲ့ဒီပဲမေးလိုက်တယ်ဒ
ဒါပြန်ရှေးကနိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်တွေခုလိုဒိဋ္ဌိခွာပေးမဲ့ရှာနေလဲမတွေ့ဘဲနဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေဟာတကယ်လိုချင်ဟုတ်ဟုတ်တကယ်တည်းတူဥပအောင်လို့ကြက်ခတ်တာယူရဖြစ်ရမှန်ပါဗျာသဘောကျလားဘယ်လိုမှတ်ကြလို့ရဖြစ်ရဒီကချင်းကုန်နေတာမှန်ပါဗျာယူရတယ်ဒါချင်းကုန်နေတာယူရဆိုတော့တကယ်ပြောတော့တကယ်တည်းတူကစဉ်းစားရအောင်အော်သူအဟုတ
ဟောဘောမလို့ဖြစ်တဲ့ဆိုတော့အဟုတ်ကိုဒိဋ္ဌိမရှင်တော့နိဗ္ဗာန်ဆိုတာခန္ဓာမရှိဘူးခန္ဓာမရှိတဲ့တူဒိဋ္ဌိကခန္ဓာဆိုရင်ဟုတ်ပါဘူးအဲ့တော့သူကြိုက်ပါဦးလားကြိုက်ပါဘူးဒါဖြင့်ဒိဋ္ဌိမရှင်မင်းဒိဋ္ဌိကိုဆရာသမားကြီးကနေရပြီမရှင်မင်းနဲ့နိဗ္ဗာန်လိုချင်တယ်ဆိုတဲ့ပုဂ္ဂိုလ်အပြောဟာကငါကြွေရိုးရပြောမှလားဟုတ်ပါဘူးဒါပုဂ္ဂိုလ်ဒီနေ့တော
ตรจี้ได้สึกาบาล่ะสรบ่ล่ะครับได้นี่มะเสียมันเนี่ยนิพพานหลุจินโลษิญย้วยหลุจินได้นี่ญาณได้เส้นไปมาหลุจินแล้วปกโกมาอำมันหลุจินย้วยหลุจินเนี่ยอำมันหลุจินกวยบ่ล่ะครับก็จะเป็นမျိုးบาเลยမျိုးบาครับแกย้วยหลุจินแล้วปกโกก็บาบาเลยเดชิมะเสียมันน่ะดูเดชิ ချုပ်တဲ့ညာမှာပါပဲနဲ့ရမ်းလို့ကျန်တယ်ဒိဋ္ဌိပြုတ်တဲ့ဆရာသမားနဲ့တူပြီးဒိဋ္ဌိပြုတ်ပြီးသဘောကျပြီးလိုချင်တဲ့ပုဂ္ဂိုလ်ကတော့ဖြင့်အမှန်လိုချင်တယ်ဒိဋ္ဌိပြုတ်တယ်ကမိစ္ဆာဒိဋ္ဌိပြုတ်တယ်ကတမာဒိဋ္ဌိဆိုတော့တမာဒိဋ္ဌိကတမာကဖန်ကန်တာဒိဋ္ဌိကမြန်တာအမှန်မြန်တဲ့လိုချင်တာသဘောကျဒါနဲ့ဒိဋ္ဌိမပြုတ်ဘဲနဲ့လိုချင်တာကတော့အမှန်မြန်ပ
bàn lo chèn đà mẹ bù mẹ đi cô tu đà mẹ nhà này biết bi lo tao bói già bi mà lo chèn đà bọc mà mà mẹ lo chèn ấy đi lo qua lại đâu mà cái mà xem qua rồi xem là cái chuyện đi đâu mà đi u nó mà đi u mà đi u cái đã giàu cái đi đi biết đấy đi đi mà biết phải này nếu bạn lo chèn cái đó thì cái làm sao nếu bạn gọi là tu lo chèn đó gọi là mày học bá vũ nên nếu bạn nó tháo chia mày làm học được bá vũ chia bao mà đấy đi đi mà biết đó nếu bạn gọi là học được bá vũ chia thôi cái đó là bao nhiêu tiền bao nhiêu chú chú sao giờ có lục chưa bao mà lục cái đó đúng mà chứ thì cái làm sao mà mi ayu mà mi ai đi vui ra số bi đó mà số ra vui à ông bố của bia ông bố của yến đi bố của bia đi bố của yến hô ba ra ra số yến này đi lúc ấy yến nhà anh đi cái đó bia ông bố anh đi mà số ra viên nhiều bố mà lô ba cái anh ra viên nếu bạn lô tiền nếu bạn đào thải thế thì xem bố yến chú ra nếu bạn lô tiền nếu bạn lô tiền thế thì xem bố yến chú ra mà nếu bạn của tu công tu phật tao giờ, à vừa cái làm ăn đấy làm nên anh ấy vào lối chân này đấy đi rồi xem mà lối phu sờ đó, tu lối chân à, cho tan chán pháp ấy, xem là, ờ, cái gì cho cái gì để lo ông em này này, mang biểu ra nó, mang biểu ra, mang biểu ra, cái gì đó người làm ăn lối chân này, cái gì đó người làm ăn lối chân này, thế thì tan anh này lối chân này. Nếu bạn sờ qua lối gì là biểu qua, không gì gì là biểu giả là qua. Nếu bạn yêu mà chán mà lấy bây giờ là ai ra đâu đó phiền ba lưu lưu ba ra nên nếu bạn đó phiền yêu lúc mà phải qua, đúng đấy thì này, đấy thì cái đó, nên nhà này khóa bây giờ là, lúc đó mình nhà này đâu mà khóa ra được, mà khóa ra được đấy thì gì để cho đó, khi mà con này cho nó qua qua, thì yêu qua là, cái anh ta biết, đấy thì cái yên khóa mà nếu bạn đó bỏ giá đấy, cho nó bỏ giá, cái anh ta biết cái đó mà được. Nếu bạn trong tập hợp mà trả lời xí nè, thì cái đó mà thế thì xí thế luôn mà. Đó là nếu bạn đi chơi thế thì yên xem luôn. Nếu bạn đi chơi thế thì yên xem luôn mà mày xơ ra cái đó mà luôn, lấy sao mà lấy sao mà. Cái đó là
Wadu go toja wadu re gara mara nai ban shene wadu no. Yongna loka yi bara dam. Nyera na na paya bana sore. Suya ma bere re gara mara. Yongna loka yi a miera la sore. Tu takra re hi mera. Takra re hi mera. Daga umba mera. ตะกาจวยตะโบจ้ะเออยุคหนันโลกะยีอ่ะเมยตะล่ะลูกตูเมยเลยได้ไอ้คันไอ้ท่าทิอยู่กว่าตะโบจ้ะครับกำมีดาဖြင့်ยุคหนันโลกะยีเมยตะล่ะဆိုတော့ရှင်ဖះကเมยတယ်လို့လည်းမဖြစ်ဘူးမเมยဘူးလည်းမဖြစ်ဘူးဒါထိထိอยู่ပဲပါတယ်ဒီပါတယ်ကံเออตะกะดาทิตะกะดาทิဆိုတော့ตะกะดาทิอ่ะကြီးထွားလာတာเนาะครับ ทีนี้อ่ะเด้อยุคหนันโลกะยีอ่ะดาဖြင့်မမြဲဘူးล่ะမေးပြန်နော်ยุคหนันโลกะยีอ่ะမြတ်တတ္တရောလောဘဟုတ်ဗျโลกะยีอ่ะမြဲသလားပတ္တโลกะยีอ่ะမြဲသလားပတ္တโลกะยีอ่ะမမြဲဘူးล่ะလို့မေးလိုက်တဲ့အခါကျတော့ဒိဋ္ဌိอยู่ပဲသဘောကျဒါပတ္တโลกะနဲ့မေးဘူးဗျရှင်းပြီနော် ဒါပေမဲ့ယုံနာလောကကြီးဟာအဆုံးရှိသလားလို့မေးဒါလည်းဒိဋ္ဌိอยู่ပဲกว่าဒါပေမဲ့ယုံနာလောကတတ္တလောကဆိုတဲ့သဘောကြီးဟာလည်းမဆုံးဘူးလားလို့မေးလိုက်တယ်ဒါလည်းဒိဋ္ဌိอยู่ပဲသဘောကျလားဒီတန်စီဝန်တန်တရိယံနဲ့ယုံနဲ့ကိုဟာအသက်နဲ့ကိုဟာအဲအတူတူပဲလားလို့မေးလိုက်ဘယ်အသက်လည်းမရှိဘူးကိုလည်းမရှိဘူးခန္ဓာလည်းရှာတွေ့ကြတယ်ဘယ်အသက်လည်းမရှိဘူးကိုလည်းမရှိဘူးခန္ဓာလည်းရှာတ
ဘုန်းကြီးနေရင်တင်ထားတာယုံနာတဲ့ကိုယ်ဟာတရားကြီးလားလို့မေးလိုက်တယ်ဒါလည်းဒိဋ္ဌိယူပဲကွာတော့မဟုတ်တဲ့ကိုယ်အတူတူပဲလားလို့မေးပြန်တယ်ပုံနာတာဒါလည်းမင်းဒိဋ္ဌိယူပဲလို့မေးလိုက်တဘောကြဒါပြန်ဘတ်တော်သေးရင်ဖြစ်သေးသလားလို့မေးပြန်တတ်တော်ပဲရှိကြအဲဘတ်တော်သေးရင်ဖြစ်သေးလားလို့မေးတော့ဒါလည်းဒိဋ္ဌိယူပဲကွာလို့ဖះရတယ် သတ္တဝါတွေရင်မဖြစ်တော့ဘူးလားလို့မေးပြန်တော့လေဒါလည်းဒိဋ္ဌိယူပဲသတ္တဝါတွေလို့ရှိရင်ဖြစ်စီတယ်လည်းမဖြစ်စီတယ်လည်းလားလို့မေးပြန်ဒါလည်းဒိဋ္ဌိယူပဲကွာသတ္တဝါတွေလို့ရှိရင်မဖြစ်စီတယ်လည်းဖြစ်စီတယ်လည်းလားလို့မေးပြန်ဒါလည်းဒိဋ္ဌိယူပဲကွာဘုရားကဒိဋ္ဌိယူကြီးဖြေလိုက်ဟုတ်ကောမဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့အကိဝဇ္ဇဘုရားဒီမေးတော့ဘုရားသခင်ကိုရမကြီးကဒိ
ဟာငါဒိဋ္ဌိယူတော့ဘောရိပင်နဲ့ရှုပလင်သောတာပတိမယရေပယ်ပြီးပြီကွာတပည့်ကြဘုရားမှာလည်းဒိဋ္ဌိယူရှိသေးရဲ့ဘောရိပင်နဲ့ရှုပလင်အောင်မြင်ခါကသောတာပတိမယရပြီးကြဲကွာဘောရိပင်နဲ့ရှုပလင်မှာသောတာပတိမယရတဲ့ဒိဋ္ဌိယူတော့ပယ်ပြီးပြီကွာတပည့်ကြဒါဖြင့်ဒိဋ္ဌိပယ်မှာနိဗ္ဗာန်ရနိဗ္ဗာန်ရင်သဘောကြတယ်နော်ဒိဋ္ဌိမပယ်ရင်နိဗ္ဗာန်မပယ်ရင်နိဗ္ဗာန်တဘောမ
ကောင်းပြီတဲ့ရှင်ကြီးတော်မှာတဲ့ရှင်ကြီးတော်မှာမြင်ပုံလေးတော့ပြောစမ်းပါဦးကျုပ်တို့အမြင်တွေကပြန်အခုမဲတဲ့အမြင်တွေကပြန်ဒိဋ္ဌိယူကြည့်ပဲလို့ဆိုတော့ရှင်ကြီးတော်မှာကဒိဋ္ဌိယူလည်းမယူဘူးလို့ဆိုထားပြန်တော့ရှင်ကြီးတော်ကအမြင်လေးပြောစမ်းပါဆိုတော့ငါအမြင်ပြောမှာပြန်ကွာတဲ့ယုတ်တရားရှိတယ်တဲ့ယုတ်တရားဒီကားလို့ရှင်ယုတ်တရားမှာဖြစ်တယ်ပြည့်တယ်နှစ်ခုရှိတယ် ตบะจ้ะยุคเตียရှိတယ်တဲ့ဒါကြောင့်ယုတ်တရားမှာပါတယ်ရှိတယ်ဝေဒနာရှိတယ်กว่าဒါကြောင့်ဝေဒနာမှာလည်းဖြစ်တာနဲ့ပြတ်တာနှစ်ခုပဲရှိတယ်ဒီဝေဒနာဤဝေဒနာသမှုတော့ဤဝေဒနာအထင်မှဖြေတာပဲပါဠိလိုတော့เนาะသင်ညာရှိတယ်กว่าအဲ့ဒါလည်းဖြစ်တာပြတ်တာရှိတာပဲတဲ့သင်ညာတော့ရှိတယ်ရှိတယ်တရှိပြီးမဲ့ဖြစ်တာနဲ့ပြတ်တာပဲရှိတယ်သင်္ခါရဆိုတဲ့တရားတွေလည်းရှိတယ်တဲ့ဖြစ
ตบะจักครับครับเนี่ยพระยาทะคิณกุรเมียจีอยู่กับเพียงขันธ์5บาผิดเป็ดเตียะดาရှိတယ်လို့อยู่ได้อยู่ป่ะตมะฤทธิ์ครับครับถ้าเตชามาป่ะพระยาอยู่ก็ขันธ์5บาละရှိတယ်ผิดดาเนี่ยเป็ดดาเว้ยขันธ์5บาละရှိတယ်ขันธ์5บาจิไล่แกก็ผิดดาเนี่ยเป็ดดาเว้ยด้วยอ่ะครับ
Karena nggak babi juga nabi dapat sih. Era nggak juga kuat. Tapi yang payah itu dari karma itu bojari. Loga ji, tanah tetro logo loga ji ni adalah segala macam dari juga. Mana yang bujurale? Siapa mesiwe kuya? Siapa mesiwe dari karma yangnya, ada negurisha jila kune ada risha jila surale dari dari juga, no? Kami tapi yang payah juga dari karma itu dijawab lah. Yang mana bahasa itu? Kita. Wenama? Kita. Tenyama? Kita. Tenggarama? Kita. Wenyama? Kita. Sesuatu wenyama siapa sih? Eh, kalau tenggarama dia, karena gue jalan sih. Dia kuda pada apa sih kalau sih? Sih, payah juga, payah amianya, payah juga. Karena gue jalan siapa amianya sih? Eh, di zaman kuda pada asal sih. Namun yang sih. Biasan jabu dia pada bel surai bau. Amira buka pada muncul le diu jura bawa diu jura pada. Kaya pun cerita le. Dah lama sih ni le. Wanjak ayu bawa le pun cerita ni le. Siapa ramah pun cerita kerja ingat le di pun cerita siapa bawa. Macam mana? Eh ramai tu buka pada ayu lo surai doa. Eh kaya ayu kat tu dia ni tadi saja pun jauh. Naya ayu ada kuat. Karena ngapa? Cepi pian ni dah uyu. Cepi pian ni dah loka jadi macam si belu ngayu le. Eh ramai ayu eh. Tapi aja cepi dah si belu ayu ayu ha. Eh karena ngapa mabada len si le. Eh karena ngapa cepi dia dah si belu ayu ayu ha ngayu belu kaya. Eh, kita boleh buat apa? Jual apa? Tapi, dua-dua cipta dah sih. Dua-dua kanada mah pasti. Tapi, lu juga. Dahne, buat apa? Macam mana dahne? Tu sejak mah payah juga lor. Cipta dah sih dek. Kanada mah cipta dia dah sih dek. Dah dua itu dua mian dek. Tapi, mungkin dia kata mah dek. Bodoh pada itu surat wajar. Cipta mian mah payah juga. Wajar. Bukan ada dua remian ni dalam sih, mau dulu kuah. Dah ni bukan sih, tidak le. Tengah jual nak sama sama. Tapi seminggu ramai lagi kalau kena ngapa di cuci cuci dah bersih jadi juga juga. Seminggu ramai juga sebab dilu jual ni lah, dilu cuci, dilu kena goreng, dilu mian ni lah. Paham yang jadi sih tu, bukan sih. Oh, dia umian ni dia kaji ada kuat. Tanah mana desi cobi dekalah. Ubaran cukup kuat. Tanah mana desi cobi ubaran cukup kuat. Karena aku jadi ni ni barai. Eh, tanah mana cobi ubaran cukup. Tepat ya. Tanah mana cobi tu. Oh, tanah mana desi surai dia cobi dekalah ubaran cukup kuat. Ya ini dia. Orang pun cedok dekara mari. Siapa tak yang korang lagi yudan? Siapa dia? Wenang lepas tesis jah. Siapa ko? Lepas orang yang huru bahasa jah kah? Entah berapa yu barang. Di yu apa ko? Bahasa kere. Tanah mana ready show biri kala ubaran yang tuin deh. Tahu aja. Tanah mana ready show biri kala. Tepat jawab. Tanah mana ready cobi dekat? Uaran yang tinggi ni cero. Uaran apa sih? Kamu boleh boleh. Boleh. Jadi kangkung boleh. Kangkung boleh sih. Kamu boleh apa sih? Jadi lau mana? Oh jadi, jadi juga jadi cobi ye. Macam mana mula? Dan juga banyak yang korang naji kan? Bukan kan? Sembiara, yudi yang nanti ada. Sembiara, cipta lu. Siapa le? Iwa ngafai, iblu seorang. Di dalam ini ada bagu. Bagi itu sih dalam ini ada piaga. Tanah mana dari cobi? Ubaran cobi kuah. Piaga pilih. Eh, orang orang mereka tu siapa siapa ini biar aku. Julai do. Ubaran biar yang kampung dah. Kamu apa biasa? Eh, kampung apa? Jadi lah jenuh. Jadi mama siapa nak jalan jenuh? Melalui bahu seorang. Oh. Zadi cuya, nipah. Zara cuya.
เออมรณะชุบอ่ะเนี่ยอ๋อล่ะภิกขุเนี่ยไม่เดชิปยุคเลยเดชิปยุคมาเนิพพานก็ทะโพจักครับเดชิไม่ปยุคครับพอล่ะอ๋อล่ะภิกขุเนี่ยธรรมะเนิพพานทะโพจักแล้วปกโกอ่ะเดชิปยุคมาครับนโกก็นิพพานโลจินมาแล้วสรุปเดชิไม่ปยุคแล้วปกโกนี่โลจินน่ะอยู่อ่ะมาครับเดชิปยุคนี่โลจินแล้วปกโกมาอำมาๆ ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကြတဲ့ဃာရမတော့တင်ညာပြုတ်အဲဒီနာပြုတ်ပေါ်များလို့ပဲပြုတ်ပြုတ်ပြုတ်တဲ့ပုဂ္ဂိုလ်ကတော့ဖြင့်အင်းဒါတွေကဖြစ်ဖြစ်ဒီပဲနိဗ္ဗာန်မှာပဲခိုင်မြဲမှာပဲဟောသူ့အကူသဘောကြဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကသူ့အကူနိဗ္ဗာန်သဘောကြဒိဋ္ဌိမပြုတ်သေးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုမဟုတ်ဘူးနောက်သဘောမကျဘဲနဲ့သူ
young sweat. You are not the one, so you are. You are being made young sweat to me, I did it. You are an eminent jockey coming. Who's where you are? Who's where you are? So I will. And you are the same thing as you are the baby, so that you are my don't need it. Hey, how did you have been looking at the part of the other day? She got. And you are missed at her. You are the other. Hey, you are the judge. I'm going to. Every guy swears on the air. Jimmy, you are. Get out of the other man. Who can I do? Never went. Who do I say? I never know you. Don't you have it? And who do you think that last meal? When I am to you, I have genuinely the room to go. They didn't want to be when I do genuinely. They didn't do my darling, oh dear Saga, Chippe, you know, oh Chippe, I see that nature, I see the answer, the lady of you, dog. And the nation is a Malaysian, but nature, dog, I don't know, they didn't do the book of Madwaja. They didn't do the book of Adam. Dog of Madwaja and Musura, they did such a bola. That young people do go to Lara. They did you, my neighbor, you know. But everybody may have a sort of everybody may have did you well. Shame me now. Tell me, Dana. Hey, you welcome me out of Libra. Can I have a sheet? Pipia will be near you and not you. Can I have a sheet? No? Pipia will be near you. Diana Bona sent me out of the boy. And if you are coming about Pipia, you should be shoot. Nere Boko Kanangaba, Pipia Jibe, D.U.U. Nere Boko, Mia. Pay the water, oh, Bess Bellu Chiru, she the Ronser of Piaga, Utanamana, Lady Shoki, Ubaran, Chukwa. Baradam. I don't get a Marian Yam Chana, Direga. Ubaran Abisia. Kamabua, Kamabua Abisia. Oh, Ubaran Birega Kanaba. Kamala is Ariga. Oh, Rabin, Kangungale, Kandu Dina, and Nika. The Vaja, who are on Bilda? And Zari Bilda? Yamarna Bilda? Toga Vidu Bilda? Oh, Nibans, who are Garamaru? Chibian and Bidigara, Chibia, I see that Suroma, Nyanga Biaum Bidigara, Chibia, Nyanga, Dovi, Gana, you may have to know. ဖြစ်ပြနေတဲ့ခန္ဓာကြီးဘာလို့ပို့လို့ခဏခဏငွေခဏခဏသိနေတဲ့ခန္ဓာကြီးရတယ်လို့ဘာကျေလို့ရှိသလိုဒီတိုင်းကိုညာနေမှာမလာဘူးလားဟုတ်ရတော့လားတော့ဒီဖြစ်ပြမရှိတဲ့နေရာသွားပါတော့မယ်ဆိုတဲ့ညာသူ့ဟာသူပဲလှဲ့သွားမလှဲ့ဘူးလားလှဲ့တာအဲ့ဒါနိဗ္ဗာန်ပဲလှဲ့ဒါအလိုလိုလှဲ့တာလားဖြစ်ပြမြင်လို့လှဲ့သွားတာ အဲ့ဒါကတော့ဒကာဓမ္မတွေကစဉ်းစားလိုက်အဲ့ဒါတမာဒိဋ္ဌိရှင်လို့လူကျင်တာဒိဋ္ဌိရှင်ကနိဗ္ဗာန်ပဲလှည့်ပြီးလူကျင်သွားတာဒိဋ္ဌိမစင်ဒါပြန်ခန္ဓာကိုယ်ကြီးလေဒီခန္ဓာကြီးနဲ့နိဗ္ဗာန်ရောက်ပါလေဆိုတဲ့ပုဂ္ဂိုလ်ကတော့မရောက်ပါဘူးတချို့ဒီခန္ဓာကြီးနဲ့နိဗ္ဗာန်ရောက်ပါလေတောင်းတောင်းနေကြတယ်ဟုတ်ကလားအင်းနောက်ဆုံးမိဘဝရောက်ပါလေဆိုတော့နောက်ဆုံးမိဘ
ဘုရားနဲ့ဘာမြောက်နေမှာဘူးနတ်ဘုရားနဲ့ရောမရောက်နိုင်ပါဘူးခင်ဗျားတို့
ตรอตบอกป่าได้ปุญญาเว้ยแต่เค้าเนี่ยรู้จิตตุบุเพียงอ๋อเดชิปิ่มมาไนบานโกใช้แก่สรว่าเตชะบ่เตชะจ้ะแต่น่ะปุญญาก็แช่เมยตะการะมะรู้อ๋อเมยก็ชิงก็มาเดชิดิยุคนั้นนี่ก็ผิดๆผิดๆตาชื่อได้อายุว่าเช่นพระอายุรู้สรดีอยู่แล้วปกกว่าตะนามมาเนี่ยเดชิปิ่มวีตะกาละอุบารัญชุบเตะหลุเปล่าတော့ อุบารัญชุบแต่ปกกูเบญญาตั้วผิดตรงดิโลกกูเมยดาอุบารัญชุบแต่ปกกูเบญตั้วผิดตรงกูสรเจตะขะเนี่ยได้ตีถ่าละกะอุบารัญชุบเห็นบ่าတော့นิพพานอุบารัญชุบก็กันชุบหมดกันชุบได้แหละเอ็งจะว่าได้นิพพานตีถ่าละเดชิปลุกถ่าละปุญญาก็เดชิไม่ปลุกได้ปุญญาเพียงอุบารัญชุบแต่ปกกูเบญตั้วผิดตรงกูเมยดาตะบะจ้ะอุบารัญชุบแต่ปกกู เบ้ตั้วผิดตรงลูกเมยတော့ดกาธรรมฤษินทราจีปุญญามาเดชิရှိမရှိရှိပါဘူးဥပါရံချုပ်တဲ့ပုဂ္ဂိုလ်ဘယ်ตั้วผิดตรงลูกเมยတော့ဘုရားကဘယ်ตั้วผิดတယ်လို့ငါမဖြေဘူးกว่าဟောဒါနဲ့မဖြစ်ဘဲနေလားလို့ချက်မေးပြန်မဖြစ်ဘူးလို့လည်းငါမဖြေဘူးกว่าတပည့်ရတယ်ဒါပြင်ဖြစ်စီတည်းပဲမဖြစ်စီတည်းလည်းလားလို့မေးပြန်ဒီလိုလည်းငါမဖြေဘူးกว่า มันผิดสิจะแล้วผิดสิจะแล้วไม่เลยเปลี่ยนดีรู้แล้วน่ะไม่ผิดรู้กว่าพระยะตะกันกรณะเนี่ยเลิกรู้ทั้งผิดเหรอไม่ผิดครับอุบารัญชุบแต่ปกโกเบยตั้วลงสุดตั้วได้สุดแล้วตัตตระฤทธิ์ผิดนี่ล่ะไม่ผิดครับอ๋อทุกข์ทั้งเนี่ยนิพพานเบยยอกิปกโกอ่ะทุกข์ทั้งเนี่ยนิพพานกูไปแม้หมอกอยู่ตั้วได้ขันธ์ 4 ขันธ์ 4ตรงขันธ์ไม่ใช่ดุขะไตรเนี่ยนิพพานเว้ยเอ้ยยောက်ตั้วได้ไม่สนใจมึงล่ะแล้วเดชิปุจจะปกโกก็เอ้อล่ะทะโบจักเดชิไม่รู้แต่ปกโกก็เอ้อล่ะทะโบจักมาเมริกาเมยเหรอเมยเหรอดีกันเห็นว่าเมยเหรอดีกันเมยมาตุรก็เปมาลงตั้วผิดดิดิละจันลามาบ่ครับใช่มั้ยล่ะเอ้อนี่ก็ผิดเสียมาใช่บ่ดุขะธรรมะดุขะนี่ชุบตั้วได้เว้ย อุบารัญชุบတော့ဘာชุบလို့အဲကံชุบကံชุบတော့ဇာတိဒုက္ခဇာတိဒုက္ခအဲပြာတိမရဏဒုက္ခဒုက္ခဒုက္ခပရိဒေဝဒုက္ခဒေါမနလားဒုက္ခအဲ့ဒါชุบသွားတယ်ชุบတော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မသိဘူးပုံနာတာဒိဋ္ဌိမပြုတ်သေးတော့ဥပါရံชุบတဲ့ပုဂ္ဂိုလ်ဘယ်သွားသလုံးဘယ်သွားဖြစ်သလုံးမသိဘူးတပည့်ကြဥပါရံชุบတဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်သလုံးမဖြစ်ဘဲနေတယ်လားဖြစ်စီတ
เออพระองค์ก็ไม่ใช่ก็เบ้ผิดเลยลูกนามผิดรู้ลูกเปล่าไล่တော့ชิงกอรมาน่ะนครุงก็จุ๊บเมยล่ะแหละอตวาเนี่ยชิงกอรมาเนี่ยจุ๊บเนี่ยไม่ผิดเลิกล่ะแหละอํานันผิดผิดดิอะกูรออุบารันชุบได้ปกโกผิดเตยล่ะไม่ได้แหละเบ้ก็ผิดตรงสรแล้วดีโลแล้วงาไม่ผิดดีโลแล้วเบ้ผิดตรงงาไม่ชุบรู้สรเลิกจะตรงไม่ชุบรู้สรจุ๊บดอกเพียงอุบารันชุบได้ปกโกด้วยหา เบลอลุบไปเบลอตบอจ่ายมาเลยสรุปว่าจุญญันต้งไปตวยไปตั้วไปได้ถ้าตบไม่จ่ายไงตบจ่ายญันต้งตั้วไปได้ตวยไปตั้วไปได้ตูตบไม่จ่ายหรอกเนี่ยชี้ช้านะการมาดิเดชิชี้นิพพานก็ไม่จ่ายหรอกเดชิชี้ได้ปกโกอ่ะไม่จ่ายหรอกดีมากูก็ป่านี่ล่ะญันต้งตั้วไปได้ตูตวยไปตั้วไปได้ตูก็ยังชุบได้ปกโกเบลอตั้วลงสรุปไม่เมยอะไรเนี่ยตูญันต้งตั้วไปเฉยๆก็ แกก็มาดิเดชิชิได้ปกโกอ่ะนิพพานกูเอกันตบไม่อยากกูสรบอล่ะบอล่ะอูล่ะแกจะมาเยชิณีบาล่ะตูกูก็น่ะเสียได้ตรงชิงกว่ามาจุ่นน่ะสะกาเนี่ยไม่เสียเลยลงไปดิกาล่ะลาได้อุษาเนี่ยตลอดไปปิ๊ดๆๆเนี่ยตบจะได้บาเลยอะกูรอเพียงตูอ่ะอุบาลันชุบได้ปกโกเบ้ตั้วผิดตรงไม่รอเบ้ตั้วผิดเลยแล้วงาไม่สู้กูรู้สู้ได้ก็สกากะสะไปก็จุ๊บเพียง อารมณ์ส่งญาณแล้วมาผีดอกกูแต่ตู้มาญาณต้งดอกบาบิเบิ่นน่ะจังดีๆตู้พุทธไตรไกรนี้ดิกาละดีเปียวนี้เปียวไล่บาแล้วมั้ยซะเดชิมาเปียวได้ปกโกนิพพานตะบ่มาจักใช่มั้ยล่ะเดชิมาเปียวได้ปกโกเออได้จังคนน่ะสะฉีแก่ได้ตบอะแกจะยิบอยู่บ่
Jadi mau biar punya nih pun ya balik, ya balik, jauh nih dia berkuat. Dikira lu jangan hubah ya. Bawa lain dari. Jadi juga berkuat ada le. Oh, jauh na, cipta si dia sekarang. Jadi juga berkuat, cipta ni yang hubah. Ia mana berkuat ada. Oh, jauh na, cipta faham duka desa faham. Uah, jauh na cipta si tu, uah orang cium dah gula. Uah cium dah, kan cium dah. Nau jauh na cipta di lari. Dan nau duka desa ni cium dua lah, ni kan. สุรารู้เตรีเกี่ยวกับพวกนี้รู้บ่จ้ะมาทุกข์ชุบตัวเราก็สุรารู้บ่มาจ้ะพอเนี่ยเตรีรู้ได้ปุญญาก็တော့เอ๊ะชิงก็มาได้อุปาทานเกี่ยวกับกูเบ้ตัวลงสุรดาแล้วงามเบ้ตัวผิดเลยงามไม่เปลี่ยวสุรเรกูก็ชุบเนี่ยญาณลงไปกันแล้วด้วยตัวเราล่ะเว้ยไม่บันตัวจ้ะเนี่ยเค้าเรียกอยู่ว่าเตรีเกี่ยวกับอะไรเรียนนี่တော့ เออเดี๋ยวเดี๋ยวปกติก็เลยสรุปว่าอุปาทานชุบได้ทีนี้ก็ตนาหุบเนี่ยตนาชุบเนี่ยอุปาทานชุบดาปุอุปาทานชุบดากรรมชุบล่ะกรรมชุบดาสาริสรามรณะนี่ก็ชุบดาเบยตัวลงไปแล้วเค้าเรียกว่าเนี่ยผีจังเนาะทุกข์นี่ชุบยิงอยู่ในนิพพานเว้ยลูกไม่สนนะเอ้ยทุกข์ชุบยิงอยู่ในนิพพานกูอยากตาไปย่าดาไปไม่สนนะแต่ทีนี้ชุบดาปกติหมดเลยเนี่ย เดี๋ยวเดี๋ยวเดี๋ยวบอกกูไม่รู้เดี๋ยวเดี๋ยวเดี๋ยวบอกกูว่าแล้วคนนี้ก็อุปาทานเสียเดี๋ยวกูเดี๋ยวนี้ก็ไม่เจอกูแล้วเดี๋ยวก็เดี๋ยวนี้จะน่าเจอตัวเราอุปาทานนั่นนั่งไปลาดีกันงอลาดีจะทำมันมาเอ้าว่าเขาอย่างอ๋อนี่ก่อนจะลาดีดีจังเดี๋ยวที่ผ่านดูเจอตัวกันเลยกูก็นี่ก่อนอยากทำเลยแต่ก็เดี๋ยวที่จะบอกกูว่านี่ก่อนจะบอกจ้ะคนนี้ก็เดี๋ยวมาเจอเจ้าปุ่นนั่งก็เบ้ก็พิจารณาไม่รู้ เบิกก็ผิดแล้วงาบ่ผิดรู้เปล่าไล่กระเดกกว่าดาเป็นตุญญานต้องมาพี่สิงห์ก็น่ะเปล่าอ่ะตุเพียงอสก็ปี่ๆตะหลอกอู้ดอเพียงบ่มาบ่ปี่ๆดอกชวยไปตรงไหนก็เว้นน่ะอย่างดีตรงๆตบอจะบาเลยนูลูกตบอไม่จะบาเลยมะเลยอเป้ทุบบ่ได้ดิมาเปล่าโลเว้ยสกาติเพียงเสียมล่ะดาเพียงพ่อนี่ก็ละมาดิอำนาจกันกองน่ะนกูโลเจนนี่แหละนิพพานบ่รู้ตบอบาเลย รู้จักเด็ดดีเลยมาเพียวเด็ดดีเจ้าเด่นนี่เลยไม่ยากไม่ยากเลยตุลูเจ้าเนี่ยในบ้านคนเนี่ยเอกิวชาลูกเอ๋เด็ดในบ้านเลยด้วยวายาตุนยันต้องมีเบี้ยวแล้วรู้ปะจ๊ะเอ็มรามเล่นหนาอุล่ะถ้าเนี่ยเว้ยเด็ดเบี้ยเด็กเก่งก็รู้ไม่จริงก็แม่งยันต้องมีลูกแม่งง่ายเฉาเด็ดเด็ดชิงก็รู้ไม่เบี้ยวอะไรซะเอ็มรามมีวิธีคุณรู้ยันต้องมี ดูวิธีว่าไปเป็นเนี่ยมาจะไม่ได้อะไรไม่ใช่หรอกรู้เปล่าไรจ๊อแม่ดีกูเบี้ยวเลยอุปาทานชุบได้ปกติตัวใหญ่เลยเบี้ยวตัวเริ่มสุดแล้วไม่ได้หรอกจ๊ะตามีเนี่ยเสียตัวมาเนี่ยตามีเนี่ยกูเกิดชิกาบีตามีเนี่ยอยู่อะไรเนี่ยจ้าตัวผมจ้าเบี้ยวกูมาตัวเจ้ามาลงลงไม่ได้ปฏิเสธตัวมึงปะนั่นแหละเนี่ยปกติมาตัวเจ้ามากกว่าเฮ้ยคิดว่า ดีนี่การทำใจไว้อะไรก็มาทำใจไงบริษัทมึงว่ากูพิจารณาดีๆบริษัทมึงว่าดีไว้ลูกพี่ชายเป็นปุ๊กมาบาร์น่าเลยมาไว้สิโรเอ้ยแม่บริษัทมึงว่าน่าเลยเป็นปุ๊กมีชาวงามันนี่กันทำใจไหมสิโรที่ชาวงามันนี่กันทำใจไม่เปลี่ยนเดี๋ยวนี้มาเจอยังนี่การทำใจไหนมึงรู้หรือเปล่าเดี๋ยวเช้าพี่บริษัทมึงว่าน่าเลยเอาลูกกว่า ปัญญาจีนยาสิกาเบริกาลาเดียวซะจูซาอุธรรมะเมนิกาเลยเฉยๆอุบารันชุบได้ปกติทวายะกูตบอจักแม่อุบารันชุบได้นิกังไม่อยากพูดล่ะเอรินิกังตัวตบอจักได้ล่ะคุณน่ะมาจักแล้วแม่ปริศาตมุบานน้าเลยเลยเสียกูกัปปาอูเอรามาเมนเตรีจุมมาเตรีจุมมานิกังตบอจักแม่พระยาเตชาพี่เลยสรุปเจนน่ะเนาจะเตรีโชว์บีกาลานิกังตบอจักกูเนี่ยเพิ่นน่ะตัวเจ๋อฮ้อเลยนะแกนี่ดีเด่นตัวจักอือ